အမှန်သိပြီးတော့မပြောချင်နောက်တစ်ခုကနာခခငါနော်ကျွန်တော်ဒီအပေါ်ပို့ထားတာရှိပါတယ်အဲ့ဒီနာခခငါကိုလက်နဲ့ခဲရန်နဲ့ရိတ်ခါနဲ့ဒီရက်ပိုင်းနဲ့အတွင်းမှာမပေးနိုင်တော့ဘူးမပံ့ပိုးနိုင်တော့ဘူးဆိုရင်နာခခငါကြသွားဖို့အခြေအနေမှာရှိပါတယ်ချေရတဲ့ BB Family မိသားစုတွေအားလုံးပဲမင်္ဂလာညချမ်းလေးပါခင်ဗျဒီနေ့နိုဝင်ဘာလ3ရက်နေ့ရက်ညပိုင်းသတင်းလေးတွေကိုတင်ဆက်ပေးပါမယ်နော်ဟုတ်ကဲ့ကျွန်တော် channel တွေကိုရောက်ရှိလာတဲ့ဒီလူသစ်လူဟောင်းအားလုံးမိတ်ဆွေတွေအားလုံးကိုကျွန်တော်ရဲ့ Big Boss Reaction channel အနေနဲ့အထူးပဲကြိုဆိုလိုက်ပါတယ်ခင်ဗျဟုတ်ကဲ့ကျွန်တော်တို့အရင်ဆုံးလိုရီတူရှင်သတင်းလေးနဲ့စလိုက်မယ်နော်ပထမဆုံးသတင်းတစ်ပုဒ်ကတော့မောင်မေရှောင်ကြီးရွာမှာတက်ဆွဲနေတဲ့စစ်သားတွေတိုက်ခိုက်ခံရပြီး15ရောက်မတာဖြစ်သွားတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်နော်အဲ့ဒါကတော့တင်းနိုင်တိုင်းထဝယ်မြို့နယ်မောင်မေရှောင်ကြီးရွာမှာလက်နက်ချီပြီးတက်ဆွဲနေတဲ့စစ်ကောင်စီတပ်တွေကိုတိုက်ခိုက်ရစစ်သား15ရောက်မြေဩဇာဖြစ်ပြီးလက်နက်ခင်းရံတွေပါသိမ်းဆည်းရရှိခဲ့တယ်လို့ရေဖြူပြည်သူ့ကာကွယ်ရေးတပ်ဖွဲ့ထံမှသိရပါတယ်တဲ့နောက်ထပ်သတင်းတစ်ပုဒ်ကတော့တောင်သာကစစ်ကောင်စီရဲ့ပြူစောတီစကန်ကိုတိုက်ခိုက်သိမ်းပိုက်ရာလက်နက်ခင်းရံတွေသိမ်းဆည်းရမိပြီးပြူစောတီတွေစကန်ဆွတ်ကထွက်ပြေးသွားတယ်ဆိုတဲ့သတင်းကောင်းပဲဖြစ်ပါရဲ့နော်မန္တလေးတိုင်းမြင်းချိုင်ခရိုင်တောင်တာမြို့နယ်ကအချမ်းဖက်စစ်ကောင်စီရဲ့ပြူစောတီစကန်ကိုတိုက်ခိုက်သိမ်းပိုက်ရာလက်နက်ခဲယမ်းတွေသိမ်းဆည်းရမိပြီးပြူစောတီတွေစကန်ဆော့ကထွက်ပြေးသွားခဲ့တယ်လို့ပြည်သူ့လူထုမြောက်ရေးတပ်မတော် PLA အမှတ်115တပ်ဖွဲ့အနောက်မြောက်စစ်ဒေသကထုတ်ပြန်ထားပါတယ်တဲ့။ကဲသတင်းကောင်းနေတာဇလိုက်ကြားနေရပြီနော်။ကဲဒီမှာလည်းနောက်ထပ်သတင်းကောင်းတစ်ပုဒ်ပေါ့နော်။ကြိုက်ထုံမြို့နယ်အတွင်းစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်နဲ့တော်လန်ရေးပူးပေါင်းတပ်တွေတိုက်ပွဲဖြစ်ပြီးစစ်သား4ယောက်မြေဩဇာဖြစ်က8ယောက်မွတ်စာကျဲသွားတယ်ဆိုတဲ့သတင်းကောင်းပဲဖြစ်ပါတယ်။မွန်ပြည်နယ်ကြိုက်ထိန်မြို့နယ်အတွင်းအင်အား200ခန့်နဲ့စစ်ကြောင်းထိုးလာတဲ့အကြမ်းဖက်စစ်ကောင်စီတပ်နဲ့ KLLA ရန်ကုန်တိုင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့1ကြီးရဲကာကွယ်ရေးတပ်ဖွဲ့တော်လန်ရေးအင်အားစုတွေကြားနိုဝင်ဘာ2ရက်နေ့နေ့လယ်ပိုင်းကတိုက်ပွဲဖြစ်ပွားခဲ့တယ်လို့ရန်ကုန်တိုင်းပြည်သူ့ကာကွယ်ရေးတပ်ရဲ့သတင်းနဲ့ပြန်ကြားရေးတာဝန်ခံရဲဘော်ကိန်းထံမှသိရပါတယ်တဲ့အဲ့ဒီမှာအဲ့တိုက်ပွဲမှာပဲပေါ့နော်အကြမ်းဖက်စစ်ကောင်စီတပ်သား4ယောက်မျိုးစားဖြစ်ပြီး8ဦးကမွေးစားကျွေးသွားတယ်ဆိုတဲ့သတင်းလေးဖြစ်ပါတယ်နော်အဲ့တော့ဒါအပြင်ထိခိုက်ဒဏ်ရာရရှိသွားသူတွေကိုလည်းဖောကားနဲ့တိတ်ဆောင်သွားတယ်ဆိုလည်းသိရပါပဲအောင်ပွဲတဲ့ဇက်တိုက်လာနေပြီနော်နေရာတိုင်းမှာတော့ဒီကျွန်တော်တို့သတင်းကောင်းလေးတွေတော်တော်များများကြားနေရပြီနော်စစ်ခေါစီတိုက်တိုင်းမှာအောင်မြင်နေတာကိုတွေ့ရပါတယ်နော်အဲ့တော့မနေ့ကဆိုရင်လည်းကျွန်တော်ဒီဖီမော်မျိုးကိုတိုက်ခတ်သိမ့်ပိုက်တဲ့သတင်းကိုမနေ့သတင်းမှာကျွန်တော်တင်ခဲ့ပြီပေါ့နော်အဲတိုက်ခိုက်တဲ့အချိန်မှာဘလိုမျိုးဒီသူ့ရဲ့အလံကိုပေါ့နော်ရုပ်သိမ်းလိုက်လဲဆိုတာကိုဗီဒီယိုဖိုင်အတူတူထွက်လာတာဖြစ်တဲ့အတွက်ကျွန်တော်လည်းအတူတူကြည့်လိုက်အောင်နော်ကဲဒီမှာတိုက်ခတ်သိမ့်ပိုက်ပြီးတော့သူတို့အလံဆွဲချုပ်လိုက်တော့နော်ကဲပြားချောင်းတွေပါကန်လိုက်တယ်ပြန်ကြည့်လိုက်အောင်ကဲကျန်ပါဆောင်မြန်တယ်လောက်ကဘာကချင်းပါဘာကချင်းပါမဟုတ်ဘူးကဲဒီအကင် KIA ရတော့ဒီဖီမော်မျိုးကိုပေါ့နော်လုံးစုံတိုက်ခိုက်သိမ်းရရှိသွားပြီလို့ပြောပါရနော်နောက်ထပ်လည်းဒီမျိုးသွေးတိုက်ပွဲတွေဆင်နွှဲဖို့သတင်းတွေကြားနေရတယ်ပေါ့နော်အဲ့တော့ကျွန်တော်ရခိုင်သတင်းလေးကတော့နည်းနည်းတန့်နေတယ်ပေါ့နော်ဒါပေမဲ့လည်းအောင်ပွဲတွေရရှိနေပြီအသာစီးရနေတာတော့သိကြတယ်ပေါ့နော်အခခငါးကိုသူတို့ရဲ့စစ်ကောင်စီစစ်ကြောင်းတွေကရိတ်ခါတွေမပို့နိုင်တော့ဘူးလူရမပို့နိုင်တော့ဘူးဆိုကြဖို့တေချာသလားဖြစ်သွားပြီဆိုတာကို confirm လုပ်ထားတယ်ဇော်ဘုံရဲ့ဗီဒီယိုကျွန်တော်တစ်ချက်လောက်ကြည့်ကြအောင်နော်အမှားသိပြီးတော့မပြောချင်နောက်တစ်ခုကနာခခငါးနော်ကျွန်တော်ဒီအပေါ်ပို့ထားတာရှိပါတယ်အဲ့ဒီနာခခငါးကိုလက်နဲ့ခဲရန်နဲ့ရိတ်ခါနဲ့เนาะဒီရပိုင်းနဲ့အတွင်းမှာမပေးနိုင်တော့ဘူးမပံ့ပိုးနိုင်တော့ဘူးဆိုရင်เนาะနာခခငါးကြသွားဖို့အခြေအနေမှာရှိပါတယ်ကြသွားကမှကြသွားလို့ကြသွားလို့ဆိုတော့အပြစ်မျိုးတော့မပြောစေချင်ပါဘူးပေါ့เนาะဒီနာခခငါးကျွန်တော်ဟိုးဒီချိန်တုန်းကလည်းကျွန်တော်တို့អော်ခဲ့ဘူးတယ်ဖြစ်ခဲ့ဘူးတယ်ပေါ့เนาะအဲဒီမှာကျွန်တော်ဒီမှာအချက်အလက်တွေအများကြီးကျွန်တော်စီမှာရောက်ရှိလို့နေပါပြီเนาะမီတာ50ပတ်လည်မှာရန်သူကရောက်ရှိနေတာဖြစ်ပါတယ်เนาะမီတာ50ပတ်လည်เนาะတိတ်ပြီးတော့ဟိုဒီသူတို့အခုပေါ့เนาะဒီလိုသူအဲ့ဒီမှာဗျာနာခခငါးကအဲ့တခုပဲထီထီကြံနေတော့တာเนาะအဲ့ဒါကိုမကြသေးဘူးမကြသေးတာကိုအဲ့ဒီဈေးခါဖြစ်တင်းမှုတွေလက်နက်ခဲယံဖြစ်တင်းမှုတွေစေဝါးတွေဖြည့်တင်းမှုတွေမရှိဘဲနဲ့ကြာသွားရင်တော့ကြာသွားတဲ့လူအပြစ်မပြောပါနဲ့တမတော်ကာကွယ်ဦးစည်းချုပ်အခုရဲချုပ်ကဦးစောဦးဝင်းစောမိုးလာနော်တခါတည်းကျွန်တော်တို့ပြောလိုက်တာကျွန်တော်ဒီအောင်អော်ပြီးရင်ကျွန်တော်နောက်2ရက်နေကြရင်နောက်2ရက်နေကြရင်အဲ့ဒီနဂါကငါဆက်တွယ်လာတဲ့နော်ဘဝတွေအားလုံးကိုကျွန်တော်ဒီ social network မှာ public မှာတနိုင်ငံလုံးတည်အောင်ကျွန်တော်ခြားပြရပါလိမ့်မယ်နော်အဲ့တော့
ကျွန်တော်အဲ့လောက်ပဲပြောချင်တဲ့သတင်းတွေကတော့အများကြီးရှိတယ်ပေါ့နော်မြန်မာပြည်အများဆုံးကြီးကြပါစေရှင်တယ်ရောကဲဒါတော့နော်ဇော်ဘုန်းကြီးကိုလည်းပြောထားဖြစ်ပါတယ်နောက်ခါငါကြတော့မယ့်အခြေအနေမှာဖြစ်နေပေါ့နော်အဲ့တော့သူတို့ဘလောက်ပဲလှုပ်လှုပ်ပါအေးရဲ့ဒီအာရခတတော်ကြီးရဲ့တိုက်စစ်ကိုတော့သူတို့ဘလို့မှအခန်းလုံနိုင်ခုခံနိုင်မှာမဟုတ်ပါဘူးနော်အဲ့တော့မကြခင်မှာတော့ဒီသတင်းကောင်းတွေကျွန်တော်ကြားရတော့မယ့်အခြေအနေမှာရှိပါတယ်နော်ဇော်ဘုန်းကိုလည်းတော့ပြောလာပြီဆိုတော့လေနော်အဲ့တော့ကျွန်တော်တို့အခုလောလောဆယ်မှာမြန်မာပြည်မှာဘာတွေဖြစ်နေလဲဆိုတော့ဒီအမျိုးသမီးတွေကိုဒီတရုတ်ကိုပို့ပြီးမှလူကုန်ကူးမှုလုပ်တဲ့ဟာတွေတော်တော်လေးကိုခက်ဆားနေတာဖြစ်ပါတယ်နော်အဲ့တော့ဘလောက်ထောင်ဆိုးရရလဲဆိုရင်မန်းလေးမှာဒီလိုလူကုန်ကူးဖို့နော်ဗီဒီယိုတွေရိုက်ပြီးကြော်ညာနေတာကိုကျွန်တော်တို့ TikTok တွေမှာတွေ့နေရပါတော့အဲ့ဒါကိုစစ်ကောင်စီကဒီလိုအဖမ်းနေပါတယ်ဒီပြပေးမယ်လေပေါ့နော်ဘာဖြစ်လို့ဒီမျိုးလုပ်လို့ရတာလဲဒီလိုမျိုးရိုက်ခွင့်ရတာလဲဆိုတော့ကျွန်တော်တို့တကယ်ပဲအံ့ဩစရာကောင်းတယ်ဘာဖြစ်လို့အံ့ဩစရာကောင်းလဲဆိုတာကအားလုံးလည်းသိပါတယ်နော်ဒီအမေစုနဲ့ပတ်သက်တဲ့ရင်ပန်းလေးတစ်ဖွင့်ပိုင်ရင်တော့ဖမ်းတဲ့ကောင်စီတက်ကဒီလိုမျိုးတရုတ်မယားလို့ဖို့ပေါ့နော်ဒီလူကုန်ကူးဖို့ပြောတဲ့ဗီဒီယိုဖိုင်ထွက်တာတော့တော့မှသူတို့မှဖမ်းနိုင်ဘူးဆိုတော့အကြောင်းကနည်းနည်းတော့ထူးဆန်းတယ်ပေါ့နော်တရုတ်ပြည်ကိုလူကုန်မာမျိုးသမီးကိုလူကုန်ကူးတာနဲ့ပတ်သက်ပြီးတင်ဆက်ထားတဲ့သတင်းလေးကိုကျွန်တော်နားထောင်ကြည့်လာနော်မြန်မာအမျိုးသမီးတွေအနေနဲ့တရုတ်မယားအဖြစ်လောက်ကင်လိုပါကဆက်သွယ်နိုင်ကြောင်းမန္တလေးကျုံးမေးမှာကြော်ညာဗီဒီယိုရိုက်ကူးကလူခေါ်နေပါတယ်တရုတ်မယားအဖြစ်လောက်ကင်လိုသူတွေအနေနဲ့ပထမဆုံးငွေကျပ်390ရရှိမှာဖြစ်ပြီးနိုင်ငံကူးလက်မှတ်နဲ့ဗီဇာလောက်ပေးမှာဖြစ်ကဖုန်းအဝတ်အစားမိဘအတွက်အင်စရိတ်ထောက်ပံ့တာတွေလောက်ပေးမယ်လို့မန္တလေးမှာလူကုန်ကူးသူတွေကတရုတ်ဝင်ကြော်ညာထားပါတယ်ကဲနော်ကိုယ်နိုင်ငံမကောင်းတော့ခေါင်းပုံဖြတ်ပြီးကိုယ်မြန်မာမျိုးသမီးကိုဖြတ်စည်းတာဘာလို့လဲဒီတရုတ်တွေပဲနော်ဒါတရုတ်ကလောက်တာဟာနော်အမေငါပါငေါ်ပြပြတဲ့ဖြစ်ရဲအဲ့ဒါတော့ငေါ်ရဲ့လောပန်းကြီးကအစီလောပန်းကြီးပေါ့နော်သူတို့ကနေမှသူတို့တွေအိမ်နံပါတ်အမျိုးသမီးနှစ်ဦးရှာခိုင်းတယ်လောပန်းနှစ်ဦးကနေမှသူတို့ဒီမြမအမျိုးသမီးတွေကိုလိုချင်တယ်အိမ်နံပါတ်ကျန်တယ်လက်ထပ်ကျန်တယ်မြမအမျိုးသမီးတွေကအိမ်နံပါတ်ပိတ်ဆာနိုင်နေတယ်သူတို့ရှာဖွေရဲ့ငွေတွေကိုဖိနေစုဆောင်မယ်လို့သူတို့ခံယူထားလို့တဲ့အဲ့တော့ငေါ်ကိုမြမအမျိုးသမီးနှစ်ယောက်ရှာခိုင်းတယ်သူတို့ပထမဆုံးအနေနဲ့ဘာပေးမလဲဆိုတော့တင်တောင်းငွေအရင်ပေးမယ်ပေါ့နော်တင်တောင်းငွေ390ပေးမယ်ပြီးရင်သူတို့နဲ့ live တော့ pipe ပါသွားဖို့ passport တွေလောက်ပေးမယ်အကုန်လုံးလောက်ပေးပြင်သူတို့နဲ့ခေါ်ဆောင်သွားမယ်အဲ့ဒါအပြင်သိန်း80ပြင်ဘာတွေထပ်ပြီးတော့အကျိုးခံစားဖို့ရှိမလဲဆိုတော့မင်းမကဖုန်းမရှိဘူးလားပုံလဲပေးမယ်မင်းမဝစားမရှိဘူးလားမင်းတို့ဝစားဝယ်ပေးမယ်မင်းမိဘရဲ့အင်ဂျီထောက်ပတ်မှုလို့လားသူထောက်ပတ်ပေးမယ်တဲ့အကုန်လုံးကလေဒီထိုက်ကြပြောအဓိကတော့သူတို့ပုံမှန်တိကျလိမ်မပေးဖို့ပါပဲတဲ့အဲ့ဒီအတွက်ကြောင့်သူကငေါ့ကိုရှာခိုင်းထားတာအမြမအမျိုးသမီးနဲ့ရောက်ပေါ့နော်အဲ့စိတ်ပါဝင်စားတဲ့ညီမလေးပဲဖြစ်ဖြစ်မမလေးပဲဖြစ်ဖြစ်ဒီတရုတ်အိမ်အောင်ဘက်အလုပ်ကိုစိတ်ဝင်စားတယ်အလုပ်တွေလို့ပဲသဘောမထားနဲ့ပေါ့နော်ကိုယ့်ရဲ့အိမ်အောင်ဘက်ရှာတယ်ကျင်းရရှာရလို့သဘောထားတဲ့ထားလိုက်ပေါ့နော်အဲ့ဒါကြောင့်မလို့ဘယ်လိုလဲဆွဲခြင်းနဲ့အဲစိတ်ပါဝင်စားရဲဆိုရင်ငေါ့ရဲ့ TikTok chat box ကနေလေးမေးလို့ရသလိုဒါမှမဟုတ်ရင်လည်း comment မှာငေါ့ရဲ့ဖုန်းနံပါတ်ကိုချက်ပေးထားမယ်လူချင်းမင်းတို့ကဲနော်ဒီလိုမျိုးပေါ့နော်ဖုန်းနံပါတ်တောင်တိကျချက်ပေးထားတဲ့လူတွေကြတော့မဖမ်းနိုင်ဘူးလားမသိဘူးနော်တရုတ်ရဲ့ဒီလိုမျိုးပေါ့နော်ဒီမြန်မာမျိုးသမီးတွေကိုလူကုန်ကူးတဲ့ကိစ္စတွေကဒီစစ်ကောင်စီဆိုရတဲ့ပတ်သက်တယ်ဆိုတော့တေးကြပါရဲ့နော်မန္တလေးမှာတရုတ်မယားလှုပ်ဖို့ကိုပေါ်တင်ခေါ်နေတာတရုတ်တန်ယုံကလည်းလက်ထပ်ဗီဇာလော်လယ်လေးထုတ်ပေးတယ်လို့ကြားတယ်လို့သူကပြောပါတယ်။သိကြနေပြီနော်။ပြီးခဲ့တဲ့အော်တိုဘာလ24ရက်ကမန္တလေးမြို့တဒောင်းလေစိမ်းမှာတရုတ်နိုင်ငံသားတွေဥဆောင်တဲ့လူကုန်ကူးဂိုင်းတစ်ခုကိုဖမ်းမိပြီးတော့တရုတ်မယားအဖြစ်ရောင်းစားခံရမယ့်မြန်မာအမျိုးသမီးငယ်14ဦးကိုကယ်တင်နိုင်ခဲ့တယ်လို့စိုးအစုကသတင်းပြန်ပါတယ်။အော်တိုဘာလ24ရက်ကတဒောင်းလေစိမ်းကနေထိုင်းနိုင်ငံကိုထွက်ခွာမဲ့လေယာဉ်ခရီးစဉ်တစ်ခုအတွင်းတရုတ်နိုင်ငံသားကောင်းဖိန်ရင်နဲ့အမျိုးသမီးငယ်3ဦးတို့ကိုမသိငါဘွယ်တွေ့ရှိလို့စော်စုကခေါ်ယူစစ်ဆေးရာကတရုတ်တွေဦးဆောင်တဲ့လူကုန်ကူးဂိုင်းတစ်ခုကိုဖမ်းမိတာလို့စော်စုကဆိုပါတယ်လက်ရှိမှာမြန်မာအမျိုးသမီးငယ်တွေကိုတရုတ်မယားအဖြစ်ရောင်းစားဖို့လူကုန်ကူးသူတွေကနယ်စပ်ဖြတ်ကျော်လမ်းကြောင်းတွေကိုအသုံးမပြုတော့ဘဲနိုင်ငံကူးလက်မှတ်နဲ့လက်ထပ်ဗီဇာတွေကိုအသုံးပြုကနိုင်ငံတကာလေစိတ်တွေကတဆင့်အလွယ်တကူလူကုန်ကူးနေတာလို့စိုးစုရဲ့ထုတ်ပြန်ချက်မှာဖော်ပြပါဗျ။ကဲဘာပြောရအောင်နော်။သူတို့ဘလို့ပဲဒီ user အဖမ်းပြပြပါဗျနော်။ဒီလိုမျိုးလှုပ်ခွင့်ရနေတာဒီလိုမျိုးနော်ဗီဇာတွေရဖို့ဆိုတာသူတို့မပိုင်မရဘူးနော်။အခုတရုတ်တိုင်ရင်းကလည်းဒီလိုမျိုးဗီဇာတွေအလွယ်တကူခွင့်ပေးတယ်ဆိုတော့ဒါတေချာပါဗျနော်။သူတို့လဝါကြီးချက်ပြီးလှုပ်ထားတဲ့ဟာတွေဖြစ်ပါရဲ့နော်။အဲ့တော့ဒီစစ်ကောက်စီအုပ်ချုပ်တည်ရရမြန်မာမျိုးသမီးတွေဘဝကြီးလည်းမလွယ်တော့ပါဘူးနော်။မြန်မာမျိုးသမီးဟုတ်ပါအောင်တနိုင်ငံလုံးမလွယ်တော့ပါဘူးเนาะတနိုင်ငံလုံးကတော်တော်ကြီးအကျက်တဲဖြစ်နေပါပြီအဲ့တော့ဘယ်လောက်အောင်အကျက်တဲဖြစ်လဲဆိုရင်အခုဆိုရင်ဒီ PDF မရှိတဲ့နေရာဒီမှာလည်းဘုံကျဲလုံးတော့ပါเนาะမိသားစုတွေဘယ်လောက်ထိသိစင်းရလဲဆိုတော့ကျွန်တော်တို့ဗီဒီယိုတစ်ပုတ်လေးခဏလေးကြည့်အောင်เนาะဒီနေ့နဲ့ဘုံကျဲပြီးစက်တနက်နဲ့ပါပြစ်ခတ်ခဲ့ပါတယ်မြောင်နယ်မှာတိုက်ပွဲဖြစ်တာမရှိဘဲဒါမြောင်နယ်မှာပါဆိုးစုကဇေယကုန်းနဲ့ငမြောင်တောင်ကြီးရွာကိုအကြောင်းမဲ့လေးချောင်းကနေတိုက်ခိုက်ခဲ့တာစကိုင်းတိုင်းမြောင်မြို့နယ်ဇေယကုန်းကြီးရွာမြမအချိန်ဂျက်ဖိုက်တာတိုက်လျင်နဲ့ဘုံကျဲပြီးမင်းနေပိုင်းအကြမှာဝိုင်းထွဲအမျိုးအစားလျင်နဲ့ထပ်မံဘုံကျဲချသလိုစက်တနတ်နဲ့ပါပြစ်ခတ်လို့တိဆုံမှုထိခိုက်မှုနဲ့ပျက်စီးဆုံးရှုံးမှုများပြားခဲ့ပါတယ် Great Dan ចောင်းသူနဲ့
အသက်60ကျော်အရွယ်မိခင်အသက်18နှစ်ဝန်းကျင်အရွယ် Grade 12ကျောင်းသားမောင်ကျော်ထက်နောင်အသက်28နှစ်ဝန်းကျင်ကိုဝင်ဆောင်မိခင်အသက်55နှစ်ဝန်းကျင်အမျိုးသားကြီးတဦးနဲ့ကိုဝင်ဆောင်မိခင်ပါနော်ဝန်းကျင်အရွယ်ဒေါ်ထူးတို့ဖြစ်ပါတယ်မျိုးတော်တဲ့ငုတ်တုတ်တွေထိုင်းနေရှာတာအပြေးချိန်ကိုမရလိုက်ရတာတမိနေရတော့ကတော့ပြန်ဖေးသွားတာပေါ့အဲကွာတော့တန်းရပေါ်ကနေပြီးတော့ဟာစင်းကြသွားတာပေါ့စင်းကြသွားတာမကြားကမှာအော်တန်ဝတ်တော့မကြားတော့ဘူးလင်းနေနေပြစ်တာအပြေးပုံးနေအပြေးချိန်ကတော့မရဘူးအဲ့ဒီမျိုးတော်တဲ့မှာပုံးနေဘုရားဒီမျိုးတော်တဲ့တန်းရလေးပေါ့အိမ်နေရှာတာသူဆုံးတော့တော့ပတ်ရှာတော့မတွေ့တော့ဟိုကသားတဲ့ဟို我碰他了对呀转了完了就看到比的你能忙完了能来那铺也来来那铺也别多啊过完了其他别啊这么一么看到的其他都压了不然的就奶奶就其他都压了不တရားရည်လက်သက်တာမရှိဘဲနဲ့ကျွန်တော်တို့မိဘဒီရသားပြည်သူတွေကိုဒီလိုကြီးလေရင်နဲ့ပုံကျဲတာတော့ကျွန်တော်တို့ဒီသူတွေနဲ့လည်းဘယ်တော့မှခံစားလို့မရဘူး။မိသားစုအနေနဲ့လည်းဆုံးရှုံးနေတာမျိုးတော့အများကြီးရှိခဲ့တယ်။သူတို့ကပြည်သူကိုရန်သူလိုသဘောထားတာလားဗျာ။ကျွန်တော်တို့ကမေးချင်တာက။ပြည်သူကသူတို့ကိုဘာလုပ်နေလို့လဲဗျာ။ပြည်သူကသူ့အလုပ်သူလုပ်တယ်ဗျာ။ကျွန်တော်တို့ရွာမှာဆိုရင်ကိုရွာကိုရွာကိုအေးချမ်းချမ်းနေကြတာဗျာ။ဒါကမှဟုတ်။အိမ်နဲ့ဆိုပြီးသား PDF နဲ့တိုက်တိုင်းလည်းရှုံးနေတဲ့လူတွေကဗျာ။ PDF ကိုမနိုင်နဲ့ကျွန်တော်တို့ပြည်သူကိုလာလာမဲတယ်ဗျာ။ဒါတွေကတော့ရက်ဆက်ရုံးပါတာ။အခုလေတက်ကလူတွေပဲဖြစ်ဖြစ်ဗျာ။ကျွန်တော်မေးချင်တာကသူတို့မှမိသားစုမရှိဘူးလား။သူတို့မှသားသမီးမရှိဘူးလား။သူတို့မှာကိုချင်းစာစိတ်ဆိုရဲငါချင်းစာစိတ်ဆိုတော့လုံးဝမရှိဘူးလားဗျာဒီလူတွေမှာကျွန်တော်မေးချင်တာကျွန်တော်တို့အခုဒီပါကြီးကိုအခုဘုံချင်းလိုက်တယ်ဗျာကျွန်တော်တို့အခုပြည်သူ6ယောက်အသေးဆုံးသွားပြီဗျာအပြစ်မဲ့ပြည်သူတွေအသေးဆုံးသွားပြီအဲ့ဒီအတွက်သူတို့မှာကဘာမှန်းအမြတ်ရတော့ဘာမှန်းအကျိုးရှိတော့ကျွန်တော်တို့ပြည်သူတွေထိခိုက်နေတာပဲရှိတယ်သူတို့ကဘာမှကောင်းကျိုးလည်းမရဘူးကဲဒါကတော့စစ်ကောင်စီတက်ကဘုံချဲလို့ပေါ့နော်ပြည်သူလူထုတွေရဲ့ကြည်ခွဲစဇလန်းနေဖြစ်ကုန်တာပေါ့နော်အခုဆိုရင်လေဒီရွာမှာဘာမှဒီ PDF တောင်မရှိဘူးလို့ပြောတယ်ပေါ့နော်ဒီလိုမျိုးရွာကိုတလွတ်ကြီးဒီဘုံနေကျဲဆက်တက်နေအပေါ်ကနေပြစ်သွားတယ်လို့ကြားတာပေါ့နော်ဘာပြည်သူ6ဦးဆုံးတည်တည်ဆုံးသွားတယ်ပေါ့နော်အဲ့တော့စစ်ကောင်စီရရုပ်ဆက်ရုပ်ပါပေါ့လေဘယ်နိုင်ငံမှမရှိပါဘူးနော်အဲ့တော့အားလုံးလည်းပြန်လည်ကြည့်ပါသမိုင်းတွေပြန်လည်ကြည့်ပါနော်ကိုပြည်သူကိုဘုံကျဲပြီးတော့အဲ့လိုမျိုးပေါ့နော်ဆက်လေဘွားနေဆက်တက်နေပြစ်တဲ့နိုင်ငံဆိုတာကြားကိုမကြားဘူးပေါ့နော်အဲ့တော့ကဘာပေါ်မှာအဆိုးဆုံးစစ်တပ်ကြီးဖြစ်ပါတယ်အားကြောင့်လည်းအချမ်းမဲ့ဖက်စစ်စစ်တပ်ကိုပေါ့နော်အမြန်ဆုံးအမြင့်ပြတ်ဖို့လိုပါတယ်နော်ဟုတ်ကဲ့နောက်တဲ့သတင်းတစ်ပုဒ်ကတော့ကျွန်တော်တို့အခုမြန်မာပြည်မှာပေါ့နော်တော်တော်လေးကိုအခြေအနေတွေစိုးနေပါပေါ့နော်မီတာခတွေဆိုလည်းတော်တော်ကြီးကိုကောက်နေတဲ့အခြေအနေဖြစ်ပါတယ်နော်အဲ့တော့ဒါအပြင်ဓာတ်အားပေးစက်ရုံတွေကဆက်လေဓာတ်အားပေးတဲ့ဟာတွေကဒီရေကြီးမှုကြောင့်တော့လောက်အเจ้าမျိုးကြောင့်ပေါ့နော်ပေးတာမလောက်တော့ပေါ့နော်အဲ့ဒီအတွက်ဒီနောက်ပိုင်းမှာပေါ့နော်မြန်မာပြည်မှာမီးတွေပေါ့နော်လက်စစ်မီးတွေပြတ်တောက်မဲ့အခြေအနေနဲ့ပတ်သက်ပြီးသတိပေးထားတဲ့ကိုစည်းရဲ့ဗီဒီယိုပိုင်းတစ်ချက်လောက်ကြည့်ကြအောင်နော်မိုးပလင်းမှုဆိုပြီးတော့အာနာသိမ်းပြီးတော့တိုင်းပြည်ပလင်းပေါ်ခွေးတက်ထိုင်လိုက်တာအတိုင်းပြည်လုံးပျက်စီးခြင်း၅ပါးစိုက်ကုန်တဲ့အထီးတော့ရောက်သွားတယ်ဘယ်အရာမှဘာပျက်စီးခြင်းအပါ100လောက်စိုက်တယ်နော်ရှိလာတယ်နော်အာနာသိမ်းတာအခု၄နှစ်တည်းရောက်ပြီးမင်းအောင်နိုင်အာနာသိမ်းတဲ့ကတိုင်းပြည်နဲ့ပြည်သူအတွက်ကောင်းကျိုးဘာတစ်ခုမှပေါ်လာဘူးလေအခုတိုင်းပြည်လုံးမီးအမှောင်ကျတော့နော်ဒါကတော့ဒီမှာဘလူးကြောင့်ရေအားလျက်စစ်စက်ရုံအပါဝင်ရေအားလျက်စစ်စက်ရုံကိုခုမလဲပတ်နိုင်တဲ့ဖြစ်ဓာတ်ကဲဒါကတော့ကိုစီဖတ်ပြတာတော့ဘလူးကြောင့်ရေအားလျက်စစ်စက်ရုံနဲ့ပတ်သက်ပြီးတော့ပါနော်ဒီလက်စစ်မီတွေမပေးနိုင်တော့ပါဘူးဆိုတဲ့ဟာကိုကြုံရတာတဲ့ဟာပါနော်အဲ့တော့ကျွန်တော်တကယ်ကြော်လိုက်မယ်နော်သူပြောတဲ့နားထောင်ကြည့်အောင်ဒီတင်းကတော့အားလုံးတီဗီတဲ့လူတွေတီဗီဖြစ်ပါမှာလက်ရှိအပေါ်ဂျိုလူတွေရရိုက်လိုက်လို့ရှိရင်နယူးယောက်မြို့လို့ဟုတ်တယ်မလားအခြားအနောက်ဥရောပမြို့တွေမပြောနဲ့ဘာကောင်းမြို့တော်မှာဂျိုလူကနေကြီးလိုက်မယ်ဆိုရင်မီးထိတ်ထိတ်လင်းပြီးတော့ဝင်းဝင်းစားနေဒါပေမဲ့မြန်မာနိုင်ငံကြီးကတော့မှောင်ကျနေအဲ့ဒီမှောင်ကျနေတဲ့အခြေအနေကနေနောက်ထပ်ထပ်ပြီးတော့ထောက်ဝက်ကျော်ထပ်မှောင်မယ်နော်46ရာခိုင်နှုန်းလောက်ပဲမီးပေးနိုင်တော့မယ်ဆိုတော့လိုအပ်ချက်က46ပဲပေးနိုင်မှာအဲ့တော့ပထမရှိပြီးသားအနေနဲ့46ပဲပေးနိုင်မှာပြောတာလိုအပ်ချက်မဟုတ်အမှန်တကယ်တော့တည်င်းမှာရေးထားတာလိုအပ်ချက်လို့ရေးထားမိမယ်လက်ရှိရှိပြီးသားပထမမီးပေးထားတဲ့အနေထားနဲ့ကိုနောက်ထပ်46လောက်ပဲထပ်ပေးနိုင်တော့မှဆိုတော့ပထမတော့ကအပေါ်ဂျိုရုကကြည့်ရင်တနင်္ဂနွေလုံးမှောင်နေတဲ့တိုင်းကြီးအဲ့ဒါတွေကိုနောက်ထပ်เนาะ6
54ရာခိုင်နှုန်းဆော့ပြီးတော့ထပ်ပေးမယ်ဆိုရင်ကျွန်တော်တို့နိုင်ငံဘယ်အခြေအနေကြီးဖြစ်မလဲစဉ်းစားကြည့်ပေါ့နော်ဖျောင်းနိုင်ထုတ်လုပ်လဲစက်ယုံတွေဒီထက်ပိုပြီးတော့အလုပ်လုပ်ပါလိမ့်လုပ်ရပါလိမ့်မယ်မြန်မာပြည်ကတော့ဘယ်အခြေအနေအနည်းဖြစ်သွားပြီလဲဆိုတော့အရင်တမဝါရမခစ်လို့ရောက်သွားပြီမီးနိုင်ွက်နဲ့အခုကလေးတွေတိမှာမဟုတ်ဘူးနော်စာချက်ကတာမီးနိုင်ွက်မီးနိုင်ွက်မှာရေနံစီအဖြူနဲ့ထုံးတဲ့မီးနိုင်ွက်ရှိတယ်ရေနံစီအနီနဲ့ထုံးတဲ့မီးနိုင်ွက်ရှိတယ်ရင်နံစီအနီနဲ့ထုံးတဲ့မီးနိုင်ွက်ဆိုအဲ့ဒီမီးစာမှာမီးကြီးမှိုင်းနေတဲ့ပြီးတော့ကလေးတွေစာချက်ကတဲ့ခစ်ကိုပြန်ရောက်ပါတော့အဲ့တော့ကျမတော်တို့မုံမလင်းဘူးဆိုပြီးတော့ခွဲပလင်ပေါ်တက်လိုက်တာတိုင်းပြည်မှာပြက်တဲ့အထိရောက်သွားတယ်အဲ့ဒါဒီမြန်မာပြည်ရဲ့လက်တွေ့ဘဝပဲနော်အဲ့တော့ကျွန်တော်တို့ကဘယ်လိုလုပ်ကြမလဲလက်ရှိကုန်စည်နှုန်းတွေဘယ်အခြေအနေဖြစ်နေပြီအခုလက်ရှိတဘာဝရေကြီးရေညံမှုဖြစ်တာမှန်တယ်ရေကြီးလို့တာအဲ့လိုမီးအားတွေပြက်ပြီးတော့ပိန်ရမယ်ဆိုတရုတ်ပြည်ကဒီထက်ဆိုးတယ်ဗျာနော်တခါလဲကြိုပြောထားတာဘောမတွေလာဟောင်မတိလို့နော်မငင်းနဲ့စောက်သုံးကြလို့မီးပြက်တာရေကြီးလို့မီးပြက်တာမဟုတ်ဘူးရေကြီးနဲ့အခြားနိုင်ငံတွေဒီလိုပဲလုပ်သွားတာပဲချက်ချင်းပြန်ဖြစ်တယ်မြန်မာပြည်ဘာကြောင့်ဖြစ်တာလဲဘယ်ဖြစ်မလဲပြည်သူကိုဘုံကျက်ဖို့ပြည်သူကိုသူ့လက်အောက်ရောက်ဖို့ဒီသူတူအောင်မှဒူထောက်မထောက်လောင်းတနိုင်ကံလုံးကိုအကျန်းဖက်နေတဲ့အတွက်အဲ့ဒီအကျန်းဖက်လုပ်ငန်းတွေမှာတုံးမဲ့ဘတ်ဂျက်တွေကိုအချမ်းနေရအတုံးပြမခံနိုင်ဘူးလေဒါကြောင့်စစ်သုံးစင်းဘတ်ဂျက်ကမြန်မာပြည်မှာဘယ်နဲ့ဘီလီယံကျတယ်ကြည့်လိုက်နော်စဉ်းစားကြည့်အဲ့တော့ကျွန်တော်တို့တိုင်းပြည်အခုရေမြုပ်ထားတယ်ငကိုရေမြုပ်တာကမြဝကျွန်းပေါ်လောက်မြုပ်တယ်ဒီတန်လွေမြင့်အောက်ပိုင်းလောက်မြုပ်တယ်အရင်နှစ်တည်းရေကြီးရေချာမှုတွေကဒီနှစ်ရေမြုပ်တာကမြန်မာနိုင်ငံဟိုကချင်ကစပြီးတော့အောက်ခြေအထိမြုပ်ထားတာဖြစ်တဲ့အတွက်လာမယ့်နှစ်မှာဝင်းစာထည့်ထားကြမထည့်အကုန်ငတ်ပေကုန်လိုက်ကဲနော်မယုံမချင်းနဲ့နော်ကျွန်တော်ဒီကိစ္စနဲ့ပတ်သက်လို့ကြုံတိုင်းတတိပေးတာကြားပါပြီလာမယ့်နှစ်မိုးတွင်းမှာမြန်မာပြည်အငတ်ပေးစိုက်လိုက်အဲတခုရှိတယ်ဒီတော်လှန်ရေးကဒီပလင်ပေါ်ကခွေးကိုဖမ်းနိုင်ပြီးတော့တော်လှန်ရေးအင်အားစုတွေဘက်ကနိုင်ဝါလို့ရှိရင်တော့နိုင်ငံတကာအကူအညီတွေလာပြီးတော့ငတ်ပေါခေါင်းပါဘေးရနေကာကွယ်နိုင်လိမ့်မယ်အဲ့လိုမဟုတ်ဘဲနဲ့လက်ရှိမင်းအောင်နိုင်လက်ထဲမှာတာအခုလိုတည်ကြရတာဖြစ်နေမယ်ဆိုရင်တော့မြောက်ကိုရီးယားရဲ့စိုးတဲ့အခြေအနေကိုရောက်သွားလိမ့်ကျင်းနေတယ်တချို့တလေကအခုလက်ရှိတထေးကြီးတွေစေစားတို့ဘာဖြစ်လို့ရောင်းပြေးနေတယ်သူတို့ကပိုတိကြကြနော်ပိုတိကြအဲ့တော့လက်ရှိဟိုတထေးပေါက်စတွေပေါ့ရွာတွေမှာငါချမ်းသာတယ်ဆိုတဲ့အတိုင်းဝိုင်းတွေပေါ့ကိုယ့်ကိုယ်တော့ကိုယ့်ရွာကိုယ့်ဒေသမှာနမအုပ်မှာတော့ငကုတ်ဘူပေါ့စားနိုင်တောက်နိုင်တယ်ရွှေရှိတယ်ငွေရှိတယ်ဟုတ်တယ်မလားဘာဒီ UAC ပဲတကယ်တကယ်ဖြစ်လိုက်ဘာမှလုပ်လို့မရဘူးနော်ဘာမှလုပ်လို့မရဘူးကိုယ့်အိမ်ချင်းဘုံထကွဲရင်ဘာမှလုပ်လို့မရဘူးအဲ့တော့ငါမှငွေရှိတယ်ရွှေရှိတယ်ဆိုတိုင်းစံမရှိလို့ရှိရင်လေရွှေအပုံနဲ့ပေးလဲစံတအိတ်မရတဲ့အခြေအနေရောက်သွားမှဆိုအဲ့ဒီရွှေတွေအဲ့ဒီငွေတွေကဘာမှလုပ်လို့မရဘူးကဲဒါတော့ကုဆေးပြီလို့ဖြစ်ပါနော်အဲ့တော့အားလုံးပဲဒီနောက်နှစ်ထဲမှာပေါ့နော်ဆိုင်စပါရှာပါမယ်လို့ခံမှန်းထားတယ်ပေါ့နော်ဘိုးကြီးမျိုးစင်တို့လိုမျိုးပေါ့နော်စပီကာတွေလည်းပြောထားရှိတယ်ပေါ့နော်အဲ့တော့အားလုံးပဲဒီဥစ္စာကိုလည်းသတိချက်ဖို့လိုပါတယ်နော်အခုတော့မှဆန်တအေးဇင်းတို့နေရမိုးပေါ်ရောက်နေပေါ့နော်အဲ့တော့နောက်ထပ်3လလောက်နေတယ်နောက်နှစ်ထဲမှာပေါ့နော်နောက်နှစ်အစလောက်ဆိုရင်တော့တော်တော်လေးတည်တာရမယ့်အခြေအနေမျိုးဖြစ်ပါတယ်နော်ပို့ပြီးတော့ဈေးတက်မယ့်အခြေအနေရှိတယ်ပို့ပြီးတော့ရှာပါမယ့်အခြေအနေရှိတယ်ပေါ့နော်အဲ့တော့ဘီသူလူတို့ကလည်းခုချိန်မှာဒါလေးတွေလည်းကြိုပြီးပြင်ဆင်ထားဖို့လိုပါတယ်နော်အဲ့တော့အားလုံးပဲပေါ့နော်ကျွန်တော်တို့စစ်ပေးပြီးရင်နောက်ထပ်အငတ်ပေးပါကြုံနိုင်မဲ့အခြေအနေမျိုးဖြစ်နေတာပေါ့နော်အဲ့တော့ကိုစီပြောသလိုပဲဒီဖက်စစ်အကြမ်းဖက်မဲအောင်လိုင်းကိုမဖြုတ်ချနိုင်ဘူးဆိုရင်တော့ဒီအငတ်ပေးတွေကကယ်မဲ့လို့ဆိုတာမရှိပါဘူးနော်သူကြမှာပဲသူဒီအုပ်ချုပ်နေတဲ့ဟာတွေပေါ့နော်သူတို့ဖြုတ်ချနိုင်မှာပဲဒီပြည်သူတွေစီတိုက်ရိုက်ရအောင်မှာဖြစ်ပါတယ်နော်ကဲနောက်ဆုံးအနေနဲ့ပေါ့နော်ကျွန်တော်တင်ပြပေးချင်တာကတော့ကျွန်တော်ဒီ NUG နဲ့ဒီ K2C ပေါ့နော်ကရင်တပ်အဖွဲ့အစည်းတွေဒီနိုဝင်ဘာလ9ရက်နေ့ကျရင်ဒီအစည်းအဝေးတွေရှိတယ်ပေါ့နော်ဘယ်လိုမျိုးသဘောတူညီချက်တွေဘယ်လိုမျိုးသဘောထားတွေထွက်လာမလဲဆိုတာလည်းစိတ်ဝင်စားဖို့ကောင်းတယ်ပေါ့နော်အဲ့တော့ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့အရင်ဆုံးတတိယမဲ့ကြာတယ်စပြီးလောင်နေတယ်ကျွန်မတို့ရဲ့ဗီဒီယိုတစ်ချက်လောက်ကြည့်အောင်နော်ဒေါ်စာရဲ့ဒီလိုပြောတော့ဒေါ်စာတို့အဖွဲ့တွေ NUG အဖွဲ့တွေကအခုဒီရဲ့ပိုင်းမှာဟိုဟာမကြခင်9ရက်နေ့ဒီနေ့က10ရက်နေ့မနေ့ပြတ်တက်ကဖွင့်ရတာပေါ့နော်ပြောရရင်ဗိုလ်ချုပ်ကြီးရဲ့တရုတ်ခီးစဉ်မစတင်ခင်လေးမှာဗိုလ်ချုပ်ကြီးရဲ့တရုတ်ခီးစဉ်မစတင်ခင်လေးမှာအဲနော်စပြီလဲပြောလို့ရတာပေါ့စပြီမစားဘူးပေါ့ထားပါတော့စမဲ့စဖို့နိုင်ပိုင်း24နိုင်48နိုင်အလိုပေါ့အဲ့အလိုတွေမှာ NUG ရဲ့ NUG နဲ့ K2C အဖွဲ့တွေပေါင်းပြီးတော့သံသရှင်တွေလုပ်မယ်တဲ့ဆိုပြီးတော့အခုဒါထွက်လာပြီသူတို့ထက်မှာသံသရှင်တွေလုပ်ဖို့ဆိုတာထွက်လာပြီ NUG နဲ့ K2C အရင်က K3C အခုတော့ K2C ဖြစ်သွားပြီအဲ့တော့ K1K ကဘာလဲ C2C ကဘာလဲပေါ့နော် K1K ဆိုတော့ KK မဟုတ်ဘူးပေါ့နော် KK မိုးလို့ပါလို့မဟုတ်ဘူး C2C ဆိုတော့ BRC ပိုင်းမဟုတ်ဘူးပေါ့နော်အဲ့တော့K2K ကပါလဲဆိုတော့ KNU နဲ့ KNPP
CDC ရ CNF အဲ့တော့ NUG ရဲ KNU ရဲ KNPP ရဲ CNF ကဒီ၄ဘွဲ့ပေါင်းပြီးတော့ဒဏ္ဍာရှင်တွေလုပ်တယ်။ဘာလို့လို့ဒဏ္ဍာရှင်တွေလုပ်ပါလဲဆိုတော့သူတို့ဥပပေါင်းဆောင်မှုဘလောက်အားကောင်းနေပြီသူတို့အဖွဲ့တွေဘလောက်ဘာကြီးသဘောတူညီရပြီမကြခင်မှာတတ်ပါတော့ဘလို့တိုက်တော့မီအဲနာဆာကောင်ရဲ့နေပြီးတော့ဘလို့တိုက်တော့မဲမန္တလေးဘလို့တိုက်တော့မဲတောင်ဝဲမှာဘလို့စစ်ပွဲတွေဖော်တော့မဲစသဖြင့်ပေါ့ဒါမျိုးတွေသူတို့ပြောဖို့ပေါ့ဗျာပြီးရင်တော့သူတို့ရဲ့မဟာမိတ်ဥပပေါင်းဆောင်မှုတွေအကြောင်းကြီးပြောကြမှာသဘောပေါ့ဆိုတော့ကျွန်တော်ကြားနေရပါတယ်ဒီရဲ့ဘိုင်းတွေကကရင်ပြည်နယ်ထဲမှာကရင်နဲ့ကယားမှာအင်အားတွေစုနေတယ်ဒေးဗစ်ယူဘန်တို့အုပ်စုတွေ Free Burma Ranger အုပ်စုတွေဟိုခြေလန်းတွေကျဲနေတယ်လို့ကြားတယ်ပြီးရင်တော့တိုက်ပွဲကြီးကြီးမားတပွဲပေါ်ကြအောင်မယ်ဒီနှစ်ကောင်မကုန်ငယ်လောက်မှာပေါ်ကြအောင်မယ်လို့ကြားတယ်ဒီနှစ်မကုန်ငယ်လေးပေါ့ခုနိုဝင်ဘာဒီဇင်ဘာနှစ်လတုန်းမှာတိုက်ပွဲကြီးကြီးမားဖော်အောင်မယ်ပေါ့နော်အဓိကကတော့သူတို့ရည်မှန်းချက်ကတော့ရှင်းပြရင်တော့ကရင်ပြည်နယ်ဒဲရဲ့ဘကိုးတိုင်းအဆက်တွေရဲ့ဒီဘက်ကနေပြည်တော်အဆက်နားတွေရဲ့ဟိုဘက်ကအပေါ်ဘက်ဆိုမန္တလေးဘက်တွေချိတ်ပြီးတော့ပေါ့နော်နေပြည်တော်တွေလာမှာမပူနဲ့လောက်ကြမယ်တိုက်ပွဲကြီးမားတပွဲပေါ်ကြအောင်မယ်သဘောလို့ပြောလို့ရတယ်အဲ့တော့ CNN ကရှင်းပြနေတယ်ဘလို့လို့ဒီဘက်ကိုလာမှလဲဆိုလာတော့မလာဘူးပေါ့ဗျာဒါပေမဲ့တိုက်ပွဲဖော်တဲ့အခါစစ်မြူရာတို့ခုနဒီဒီဘာခေါ်လဲဆိုတော့တိုက်ပွဲတွေမှာဘာခေါ်လဲဆိုတော့စစ်မြူနဲ့ဒီအာယုံများကောင်တိုက်ပွဲတွေမျိုးစုံဖန်တီးတာမျိုးပေါ့ဒါမျိုးတွေအစလုံနိုင်တဲ့သဘောပေါ့ CNN တို့ကတော့အဲ့တော့ KNU ရဲ့ KNPP ရဲ့ကတော့ကရင်ကြားအဆက်မှာတော့သူတို့အားကောင်းကောင်းနဲ့စုဖွဲ့ပြီးတော့နေပြီးတော့နားတော်ဝိုက်ကိုထိုးစစ်ဆင်ပါလားနေပြီးတော့နားတော်ဝိုက်ကိုဗကိုးလေးကိုဖြတ်ပါလားဒါမျိုးကရင်ဘာခေါ်လဲကျွန်တော်တို့အမြန်လမ်းဟောင်းကိုပိတ်ဆို့ဖြတ်တောက်မှုတွေလုံးပါလားအမြန်လမ်းပေါ်ထီကိုဖြတ်တောက်တဲ့တက်တက်ထီလုံးပါလားဆိုတော့ဟာကတော့သူတို့အချင်းချင်းတက်ကြိတ်တိုင်းမနေကြလို့ဟိုတို့ခံမှန်းစရာရှိတယ်အဲ့တော့သူတို့ဒေသရှင်လေးဘက်မှာတော့သူတို့ပြောမယ့်စကားတွေဖြစ်နိုင်ချေရှင်သူပြောမယ့်စကားတွေရှိတယ်အဲ့ဒါဘာလဲဆိုတော့သူတို့ထိုးစစ်ကိုထိုးစစ်တွေဆင်းတော့မဲ့ပုံစံမျိုးလိုလိုပါလို့သူတို့မဟာမိတ်ဖွဲ့တွေဘယ်လိုမျိုးသဘောတူညီမှုရပြီးတော့မကြခင်မှာကြီးမားတဲ့စီးရီးတွေပေါ်ဆောင်မဲ့ဘာညာတလိုက်ပြီးတလိုက်လာမဲ့နောက်ဆုံးလိုက်လာမဲ့နောက်ဆုံးဘယ်လိုက်မှမလာဘဲလိုက်ထဲမှာမြုပ်ပြီးတော့မှောက်သွားပါပြီစသဖြင့်ပြောမှာပေါ့ဗျာနော်တလိုက်ပြီးလိုက်လာမဲ့ပြောရင်လည်းတလိုက်ပြီးလိုက်လာပြီးတော့တလုံးပြီးတလုံးတအုံးအုံးနဲ့ရှုံးအောင်မယ်ဆိုတာမျိုးတော့ဖြစ်ကဲနော်တလိုက်ပြီးလိုက်လာပြီးတော့တမြုပ်ပြီးတော့တင်းသွားတာတော့ထဲမှာပြောရုံနော်ကဲနော်မသိဘူးဆိုတော့သူတို့နောက်တစ်ခုပါလာမှာကဗိုလ်ချုပ်ကြီးမေအောင်လှိုင်ရဲ့တရုတ်ပြည်ခေစဉ်ကိုသူတို့အတိမတ်မပြူတာတို့အာဒါမျိုးမဖြစ်သင့်ဘူးဘာညာစသဖြင့်ဒါတွေကိုလည်းပါလာလိမ့်မယ်မီဒီယာတွေလည်းအဲ့ဒါကိုမေးကြလိမ့်မယ်ဆိုတော့ဘိုလ်ချုပ်ကြီးလည်းမကြခင်မှာတရုတ်ပြည်ခေစဉ်ကိုသွားမယ်ဆိုတာကိုအားလုံးကြေညာထားပြီးသားဖြစ်တယ်ဆိုတော့ဗိုလ်ချုပ်ကြီးတရုတ်ပြည်ကိုသွားမယ်အကြေညာထားပြီးသားမဟုတ်ဘူးဟိုအားလုံးတည်ပြီးသားပေါ့ဘာခေါ်လဲဆိုတော့ဟိုတကဘာလုံးတည်တဲ့လျှို့ဝှက်ချက်ကြီးဖြစ်နေတာပေါ့နော်ဗိုလ်ချုပ်ကြီးတရုတ်ပြည်သွားမယ်ခေစဉ်ကတကဘာလုံးတည်တဲ့လျှို့ဝှက်ချက်ကြီးဖြစ်နေတယ်ဆိုတော့ဟိုသူသွားတယ်ဆိုတာကိုတရားဝင်တာမထုတ်ပြန်တာပဲရှိတယ်တကဘာလုံးတည်တဲ့လျှို့ဝှက်ချက်ကြီးဖြစ်ပြီးတော့အခုဗိုလ်ချုပ်ကြီးသွားမယ်ခေစဉ်ကိစ္စတွေလည်းသူတို့ဝေဖန်တာကြီးလုပ်နေပဲပြီးခဲ့တဲ့ရက်ကလည်း NUG ကဥကြော်စောဝါနေပြီးတော့ဝေဖန်တာကြီးလုပ်ထားတယ်ဘယ်လိုဖြစ်ဖြစ်ဘိုးချုပ်ကြီးရဲ့တရုတ်ပြည်ခီးစင်မှာလည်း BBC တို့ပါလို့ဆိုအဆအဆွတ်ထုတ်တယ်လီဂျန်နဲ့တွေ့မယ်ကျွန်တော်ကဘိုးချုပ်ကြီးကတရုတ်ပြည်ခီးစင်သွားရင်လီဂျန်နဲ့တွေ့မယ်ဆိုတာကိုပြီးခဲ့တဲ့အမတ်ဘိုးချုပ်ကြီးရဲ့အနိမကြီးမကျက်အဲ့သုံးခုသူပြန်လုပ်ပြနိုင်ခဲ့ရင်သူသွားခြင်းနဲ့ roadmap အောင်မြင်ပြီးပြီးရင်သူနိုင်ငံရေးနဲ့ AAC နားလို့လည်းရတယ်လို့သူနောက်တစ်မျိုးပြောင်းလို့လည်းစဉ်းစားလို့လည်းရတယ်သူတို့ကြိုက်တယ်လို့စဉ်းစားလို့ရပါတယ်ဆိုတော့အဓိကသူ့အလုပ်ကအဲ့ဒါမျိုးသုံးခုကသူ့မှာတာဝန်ဖြစ်သွားပြီရှင်းပြတော့သူ့မှာပေးမပေးပေးအိုက်တာဝန်သူ့မှာပါသွားပြီခင်ဗျားတို့ကြိုက်ကြမကြိုက်အိုက်တာဝန်သူ့လည်းထမသူ့ပခုံးမှာရောက်နေပြီလားအဲ့တော့ तू မထမ်းဆောင်ဘူးထမ်းဆောင်မလဲအိုက်တာကိုဘူးထမ်းဆောင်ပါလဲအဲ့တော့ तू ကဆုံးရှုံးသွားတဲ့နေမြေတွေကသူ့လက်ထက်မှာ तू ဆုံးရှုံးသွားခဲ့တယ်ဒါသိကြတယ်ဒါတမိုင်းမှာညှင်းလို့မရဘူးသူ့လက်ထက်မှာဆုံးရှုံးသွားတဲ့နေမြေတွေဒါပေမဲ့ तू လက်ထက်မှာပဲ तू ပြန်တိုက်ယူပေးခဲ့တယ်ဒါမှမဟုတ် तू ပြန်အရယူပေးခဲ့တယ်ဆိုတော့ तू ဖြစ်အောင် तू ကလော့အောင် तू တာဝင်အဲ့တော့အဲ့အတွက် तू ကပါလဲတရုတ်နိုင်ငံရဲ့သဘောထားတွေနဲ့တရုတ်နိုင်ငံရဲ့အကူအညီပေးမှုတွေလိုအပ်တယ်လိုအပ်တယ်ဒါကကျွန်တော်တို့ရိုးရိုးသားဝန်ခံလိမ့်မယ်တရုတ်နိုင်ငံအကူအညီလိုအပ်တယ်ဒါတည်းဒီတော့တရုတ်နိုင်ငံနဲ့ तू စကားပြောရအောင်တေကလူကြီးနဲ့တေကလူကြီးနဲ့သူနဲ့ပြန်လည်စကားပြောမယ်ပြောပြတာနဲ့အပြန်လည်အပေးလို့ကြာတာဒါတစ်ချက်အဲ့တော့ဆုံးရှုံးသွားတဲ့နေမျိုးသူပြန်ရအောင်လုပ်မယ်အထူးနဲ့ရှမ်းမြောက်သူရမယ်ရှမ်းမြောက်ပြီးလို့ရှိရင်တော့ကရင်ကရနယ်စပ်ကသူသိကောင်းတော့မထည့်ဘူးသူကောင်းတဲ့မှာထည့်ရမှာကချင်နယ်စပ်နဲ့ရခိုင်ပြည်နယ်ရခိုင်ပြည်နယ်ကလည်းထည့်ကိုထည့်ရမယ်ရခိုင်ပြည်နယ်ကောင်းတဲ့သူမထည့်လို့မရဘူးဆိုတော့ရခိုင်ပြည်နယ်ကအကယ်၍ရခိုင်ပြည်နယ်ကထွန်းမြန်နိုင်လို့အုပ်စုဟာထွန်းမြန်နိုင်အုပ်စုဟာရှင်းရှင်းပြောတော့အမေရိကန်အုပ်စုနဲ့တွားပေါင်းလိုက်ပြီးတော့ဘင်္ဂလားဒေ့ရှ်နဲ့တွဲလိုက်မိပြီဆိုရင်အဲ့ဒါရခိုင်ပြည်နယ်ကရခိုင်ပြည်နယ်ကတရုတ်နိုင်ငံအတွက်ရောမြန်မာနိုင်ငံအတွက်ပါကြီးမားဆုံးအန္တရာယ်ကြီးရဆိုင်နိုင်တယ်တရုတ်နိုင်ငံအတွက်လည်းကြီးကြီးမားရဆိုင်မယ်အဲ့ဒီအန္တရာယ်တရုတ်နိုင်ငံဒေါ်လာဘီလီယံပေါင်းများစွာတန်ကြီးရှိတဲ့project အကုန်လုံးပြောမယ်ဆိုရင်ဘီလီယံရာနဲ့ချီသွားနိုင်တယ်တန်ကြီးရှိတဲ့နှစ်စဉ်ဘီလီယံရာနဲ့ချီကဲအလောက်ထိနော်အေးရဲ့တကယ်တော့အောင်မြင်ခဲ့ရေပေါ့နော်အဲ့ဒါကြီးကထိခိုက်သွားလိမ့်မယ်အဲ့တော့တရုတ်အတွက်လည်းဘီလီယံရာချီနိုင်တဲ့စီမံကိန်းတွေထိခိုက်သွားသလိုမြန်မာအတွက်ကလည်းအများကြီးထိခိုက်တယ်အဲ့တော့မြန်မာလိုမပြောပါနဲ့ကွာနော်ဒီရခိုင်ရသွားရင်လည်းငါတို့ကဝမ်းသာပါတယ်နော်မင်းတို့စစ်တက်ပဲဒီစစ်တက်အကျိုးကျေးဇူးပဲရုပ်သွားမှာနော်နေပြည်တော်မန္တလေးနှစ်ခုပေါင်းရဲ့ GDP ကအများဆုံးရှိရင်30%လုံးပေါ့ဗျာနော်ဆိုတော့ကျန်တဲ့10%ကဘယ်နှမှာရှိတော့ဦးဆိုရင်ကျန်တဲ့
ကဲဒါတော့ကျွန်မမေးပြီလို့ဖြစ်ပါတယ်เนาะအဲ့တော့ဒီ NUG နဲ့ K2C တွေ့ဆုံပွဲကတော့အချိန်တည်းရထူးခြားလာမယ်လို့လည်းယုံကြည်တယ်။ဒါနိုင်ငံရေးပညာရှင်တယောက်တုံးတက်တယ်လို့ပေါ့နော်။ဒီမင်းအောင်လိုင်ရဲ့ဒီတရုတ်ခီးစဉ်ကဒီတရုတ်ပြည်မှာပေါ့နော်။မင်းအောင်လိုင်ကိုဆွဲစီသွားတာမျိုးလည်းဖြစ်နေနေဆိုတာမျိုးပေါ့နော်။အဲပြောထားတာရှိတယ်ပေါ့နော်။အဲ့တော့အဲ့လိုမျိုးဆွဲစီသွားလိုက်ရင်เนาะကျွန်တော်တို့ကတရုတ်ကိုကျေးဇူးတင်ရမှာသိကြတယ်ပေါ့နော်။အဲ့တော့ဘာပြောမင်းအောင်လိုင်ခီးစဉ်ရဲ့အဲ့နိုဝင်ဘာ9ရက်နေ့မှာဒီ NUG နဲ့ K2C ရဲ့ဒီဆွေးပွဲတွေဟာပေါ့နော်။ရက်တော့တိုက်နေတယ်ဗောနော်အဲ့တော့ဘယ်လိုမျိုးသတင်းထူးတွေဘယ်လိုမျိုးအကြေညာချက်တွေထွက်လာမလဲဆိုကျွန်တော်စောင့်မျှော်နေတယ်ဗောနော်ဒီနေ့ညပိုင်းအတွက်သတင်းပြီလို့လည်းဒီလောက်ပါပဲเนาะအစားဆုံးရှိပေးသူရောက်စီတိုင်းအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲဖက်စစ်အကြံဖက်မင်းအွန်လိုင်းကတ်ပေးရနေလွတ်မြောက်ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်เนาะ